ညညတွေမှာဒါပြည်သူနေ့နေ့ချာချာအိပ်ပျော်နေတဲ့အချိန်မှာပို့ပြီးတော့အဲဟိုပုံကျဲတိုက်ခိုက်တာပေါ့သတင်းမီဒီယာကိုကြောက်ပါသတင်းမီဒီယာလည်းအန္တရာယ်အများများတယ်ပေါ့နော်မင်္ဂလာပါဆရာမင်္ဂလာပါညီလေးဟုတ်ကဲ့အခုကျွန်တော်တို့အတက်ဆရာတိုက်ပွဲသတင်းတွေလည်းအများကြီးကြားရတယ်ပေါ့နော်အများကြီးကြရဆိုတာဒီဇူလိုင်၂ရက်နေ့ပေါ့နော်ဇူလိုင်၂ရက်နေ့ညပိုင်းမှာလာရှိုးမျိုးဒီပပတ်လယ်မှာပေါ့နော်ဒီမြောက်ပိုင်းမဟာမိတ်တပ်တွေကဝင်းရံပိတ်ဆို့ထားတယ်ပြီးတော့နှစ်ဖက်တိုက်ပွဲတွေလည်းဖြစ်တယ်လို့ကြားရတယ်ပေါ့နော်အဲကြားရတယ်လာရှိုးဒီဇူလိုင်၂ရက်နေ့ညပေါ့နော်၃ရက်နေ့မှာလည်းဒါတိုက်ပွဲတွေဆက်ဖြစ်တယ်ပေါ့နော်အဲ့ဒီလိုဖြစ်တော့စစ်တပ်ကဘာလုပ်ထားလဲဆိုတော့ဆရာအဲကျွန်တော်ဆက်ကြားရတာပေါ့နော်အဲစစ်တပ်ကဒီဟာမတိုင်ခင်ကတည်းကလာရှိုးမျိုးနဲ့ပပတ်လယ်မှာရှိရဲလမ်းတွေကိုဖျက်ဆီးထားတယ်အဲဒိုစာတွေနဲ့ဖြတ်တယ်ပြီးလို့ရှိရင်လမ်းတွေကိုဖောက်ပါပေါ့ပိတ်ဟိုပါပေါ့ပိတ်ဆို့ထားတာရှိတယ်။နောက်လမ်းတွေကိုမြောင်းနေဖောက်ပလိုက်တယ်။ဒီလိုတွေလှုပ်ထားတယ်။ပြီးတော့အခုလက်ရှိတိုက်ပွဲတွေကဘယ်လိုဖြစ်နေလဲဆိုတော့နှစ်ဖက်လက်နက်ကြီးတွေနဲ့ပစ်ကြရတယ်ပေါ့နော်။ပစ်တဲ့အချိန်တွေမှာလာရှုမြို့အဝင်အထွက်ကိုပြည်သူတွေကိုထွက်ခွင့်မလဲမပေးဝင်ခွင့်လည်းမပေးဘူးပိတ်ဆို့ထားတယ်။အဲ့ဒီလိုမျိုးကျွန်တော်သတင်းရရပေါ့နော်။အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဘာကြောင့်စစ်တပ်ကလာရှုမြို့မှာရှိတဲ့ပြည်သူတွေကိုပိတ်ဆို့ထားတယ်။ဆရာနဲ့တုံ့သက်ပြောပါအဓိကတော့ညီလေးရဒီစစ်တက်ကဟိုဒီဟိုဘယ်လိုပြောမလဲကိုတို့ရှမ်းမြောက်ပေါ့နော်ရှမ်းမြောက်ဖွဲ့တွေကနေပြီးလာရှိုးဟိုဝိုင်းခံရမယ်ဆိုတာတိတယ်ပေါ့နော်တိတကယ်တမ်းတော့စစ်တက်ကကြောက်လို့လားကြောက်တဲ့အတွက်ကြောင့်ဒီလိုတိုက်လာတိုက်လာမယ်ဆိုတာလေဒီစစ်တက်ကကြိုးတိပြီးသားကြိုးတိတဲ့အတွက်ကြောင့်ကိုတို့ဒီလမ်းနေဖျက်ဆီးပြီးတော့ပြည်သူကိုစစ်တက်ကဒဇာခံအနေနဲ့ပေါ့နော်ဒဇာခံအနေနဲ့မျိုးဝေအဝင်ထွက်လုပ်လို့မရအောင်သူတို့နဲ့အဲဟိုဘလိုပြောမလဲအဲတော်လိုင်းရဲဘော်တွေအနေနဲ့ညီလေးရဒီစစ်တပ်နဲ့အကိုတို့ပြည်သူတွေနဲ့ဆိုရင်တော်လိုင်းရဲဘော်တွေအနေနဲ့ဟိုတိုက်ခတ်ရတာဟိုခတ်တာဟိုခတ်တဲ့အတွက်ကြောင့်အဲ့လိုခတ်အောင်လည်းလှုပ်ထားတာပေါ့အဲနောက်တစ်ခုကဒီလိုဒီလမ်းတရာဖျက်ဆီးတဲ့အပေါ်မှာလည်းသူတို့အနေနဲ့စစ်တပ်အနေနဲ့လည်းခုနကလိုစစ်ကူတို့ဘာတို့ရောက်လာနိုင်ဖို့ခတ်ခဲတယ်ပေါ့နော်ခတ်ခဲတယ်အဲနောက်ဟိုကိုတို့လာချိုးလေစိတ်တို့ဘာတို့ဆိုအရင်တော့ဝိုင်းလေတို့ဘာလို့တကယ်ဟိုတိမ်ဖို့ဆောင်ရေးဝိုင်းလေတို့ဘာလို့ဆိုရင်ပစင်းလို့မရတဲ့အနေထားမျိုးပေါ့ဆင်းလို့မရတော့အနေထားမျိုး ATR တို့ ATR 72ဆင်းလို့ရတယ်နောက်ပြီးတော့အဲညီလေးကဝိုင်းတွဲ MI 70အဲအဲ့လိုတိမ်ဖို့ဆောင်ရေးလေရေလောက်ပဲဟိုတက်ဆင်းလုပ်လို့ရတာပေါ့နော်တက်ဆင်းလို့လုပ်လို့ရအောင်ရတဲ့အတွက်ကြောင့်တို့အတွက်ဟိုစစ်ကူနေနဲ့လေဟိုဘယ်လိုပြောမလဲဟိုအခက်ခဲအရန်ဖြစ်တယ်ပေါ့နော်အခက်ခဲဖြစ်တယ်နောက်တစ်ခုကလာရှိုးကအကူတို့တိုင်းစစ်ဌာနချုပ်ဖြစ်တဲ့အတွက်သူတို့ကကြာမှာကြောက်တော့အသေးအတန်ကာခွဲတာပေါ့ကာခွဲရင်းကနေပြီးတော့ကိုတို့ပြည်သူတွေကိုတစားကန်အနေနဲ့လှုပ်ထားတာပေါ့နော်ဒီလိုတစားကန်အနေနဲ့လှုပ်ထားပြီးတော့မှခုနကလိုကိုတို့ဒေါ်လာရေးရဲဘော်တွေကပြစ်ခတ်တိုက်ခိုက်မယ်ဆိုရင်ဥမာကိုတို့ပြည်သူတွေကိုမန္နာတို့ဘာတို့ဖြစ်လို့ရှိရင်ဒါဒေါ်လာရေးရဲဘော်တွေကြောက်ပြည်သူတွေကဟိုတေရတယ်ဆိုတော့ဟိုတင်ကင်းမျိုးကိုတို့ပြည်သူတွေကိုအဲ့လိုမျိုးစစ်တကရိုက်ခဲတယ်ပုံစံမျိုးပေါ့ညီလေးဟာဒီတိုက်ပွဲတွေဖြစ်ရတာလေဒီဒိုတော်လိုင်းရဲဘော်တွေကြောင့်ပြည်သူတွေတည်ရတာလေတော်လိုင်းရဲဘော်တွေကြောင့်ဆိုတော့ပုံစံမျိုးစစ်တကိုက်ရရုံမှာလည်းကိုလိုလန်တရာတွေဖြတ်စည်းပြီးပေါ့အဲ့လိုမျိုးလုပ်ထားတာပေါ့အာဟုတ်ကဲ့ဆရာအဲကျွန်တော်လည်းဒါဇူလိုင်3ရက်နေ့ပေါ့နော်ဇူလိုင်3ရက်နေ့သတင်းမှကျွန်တော်တွေ့ရဲအဲ့ဒီမှာဆိုလာရှုမျိုးတွေကမိသားစုဝင်တဦးပေါ့နော်အဲတစုပေါ့နော်သူကလက်နက်ကြီးမှန်သွားတယ်ပေါ့နော်အဲ့နဲ့ပတ်သက်ပြီးတော့ဘယ်ဘက်ကပြစ်တယ်ဆိုတာတော့ကျွန်တော်တို့မသိရသေးဘူး။ဒါနဲ့ပတ်သက်ပြီးဘာကြောင့်ဒီလိုမျိုးတွေဖြစ်တာလဲဆိုတော့ပြည်သူတွေကထောက်ခွင့်ဝင်ခွင့်မရကြဘူး။ပိတ်ဆို့ခံထားရတယ်။ဆိုတော့ခြေကတိုက်ပွဲဖြစ်စဉ်တွေကိုကျွန်တော်တော်လိုင်းဘက်ကတိုက်ပွဲဖြစ်စဉ်တွေကြည့်မယ်ဆိုရင်ဥမာဒီလောက်ကိုင်းပေါ့နော်။လောက်ကိုင်းဆိုလို့ရှိရင်လည်းဒါ MNDA အဖွဲ့တွေကခြေကတစ်တုံညာနှစ်ကွန်စစ်စင်ကြီးမှာအာဒီပြည်သူတွေကိုလွတ်ရကြွရရေးတွားကြပါ။တွားကြပါဆိုလမ်းဖောက်ပေးရရှိတယ်။အဲ AA မှာဆိုလည်းအဲ့လိုပဲ။အဲဘူတိတောင်ဖြစ်မယ်။အဲ့အဲ့ဒီမှာရှိတဲ့ဒါဒေတာကန်နေနေနဲ့အလွတ်အကျွတ်သွားကြဖို့ဆိုပြီးတော့စာထုတ်တာရှိတယ်။ဒါပေမဲ့စစ်တပ်ကကြတော့အခုလိုမျိုးပိတ်ဆို့ထားတဲ့အနေအထားတွေ့ရတယ်။ဒါကဘာပြလဲဆိုတော့ဆရာရှိရပြောသလိုစစ်တပ်ကပြည်သူတွေကိုသွားခွင့်မပေးဘူးမြို့ထဲမှာပိတ်ဆို့ထားတဲ့အတွက်တော်လန်ကြီးရဲဘော်တွေအခက်တွေ့အောင်လုပ်တာ။ဟုတ်တယ်။သူတို့အခက်တွေ့အောင်လုပ်တာ။နောက်ဆုံးချင်းပြောရရင်ဆရာတစားကန်အနေနဲ့သူတို့ထားတာပေါ့နော်။အဲ့ဒါကဘာဘသူတွေကိုနစ်နာနေလဲဆိုတော့ပြည်သူတွေကိုအဓိကနစ်နာစေ။ဒါဆက်ကဆက်ရဲ့လုပ်ရည်တွေပေါ့နော်။အဲနောက်တစ်ခုကဆရာအဲဒီလေတက်အကြောင်းလေးလည်းနည်းနည်းသိကျင်တယ်ပေါ့နော်ဆရာဒီလာရှိုးပေါ့နော်လာရှိုးကတိုင်းစစ်ဌာနချုပ်ဖြစ်တယ်ဆရာရှိကပြောသလိုအဲနောက်တစ်ခုကသူကအဲဒီလေတက်ဆွဲရှိတယ်ပေါ့နော်လေတက်ဆွဲရှိတယ်အဲဆိုတော့လာရှိုးကိုအခု
တိုက်လိုက်ပြီပေါ့နော်လာချုပ်အခုဝင်းရပိတ်ဆို့လိုက်ပြီတိုက်ပွဲတွေစဖြစ်ပြီဆိုရင်လီတက်အနေနဲ့ဘလူးဖီအားတွေကြုံလာနိုင်လေတနိုင်ငံလုံးအတိုင်းတာကိုသူကစစ်မျက်နှာဖွင့်ထားရတာဟုတ်လေတက်ကအဲ့တော့သူတို့ဘလူးမျိုးတွေကိုဖီအားတွေကြုံလာနိုင်လဲဆိုတာဆရာနေပြောပြပြပေါ့ဖီအားကြုံလာနိုင်လဲဆိုတော့အခုဟိုကိုတို့ဒီတနိုင်ငံလုံးအတိုင်းတာပေါ့ရခိုင်တို့ရှင်းတို့ KIA တို့ရှမ်းမြောက်တို့ KNI တို့စစ်တပ်အနေနဲ့အဲကိုတို့ဟိုဘလူးပြောရမလဲနေရာနှံ့လိုက်ပြီးတော့လေချောင်းတိုက်ခိုက်မှုလုံးနေရတာပေါ့နော်လုံးနေရတဲ့အတွက်ကြောင့်အခုဒီလက်ရှိကိုလိုရှမ်းမြောက်ကိုဘုံကျဲတိုက်ခိုက်နေတာတော့ကိုလိုမိထီလာရှမ်းတဲ့လေတန်းတဲ့အဲတရာဦးလေတက်ကပဲညတွေမှာဒါပြည်သူနေ့နေ့ချာချာအိပ်ပျော်နေတဲ့အချိန်မှာပို့ပြီးတော့အဲဟိုဘုံကျဲတိုက်ခိုက်တာပေါ့ကိုလိုရှမ်းမြောက်ဒေတာပေါ့နော်ရှမ်းမြောက်ဒေတာပေါ့နော်ဒါဟိုရှမ်းတဲ့မိထီလာရှမ်းတဲ့လေတက်ရဲ့တရာဦးလေတက်ရဲ့ပေါ့အဲ့နှစ်ခုကပဲအဓိကမိန်ထားပြီးတော့တိုက်ခိုက်နေရတွေ့တယ်အဲကိုရှိမှဖြစ်စင်ဆိုကိုတို့29ရက်နေ့ကအဲနောင်ရှိုးဇွန်လ29ရက်ဇွန်လ29ရက်နေ့မှာနောင်ရှိုးည10နာရီကျော်လောက်မှာတကယ်ပြည်သူတွေအိတ်နေတဲ့ချိန်မှာည10နာရီကျော်လောက်မှာမြို့လေကောင်ဘုံကျဲတာပေါ့အဲနောက်တစ်ခုကကိုတို့30ရက်နေ့ပေါ့30ရက်နေ့မှာလည်းကိုတို့ကြောင်မဲပေါ့ကြောင်မဲဆိုရင်ကိုတို့မြို့လေကောင်မြို့လေကောင်ဂျက်ဖိုက်တာနဲ့အပေါင်900ဘုံဟိုကျဲခဲ့တာပေါ့နော်ပေါင်900ဘုံကျဲတဲ့အတွက်ကြောင့်ကျဲခဲ့တဲ့အတွက်ကြောင့်ကိုတို့ပြည်သူနေအိတ်20အဲ့နဲ့ဆိုင်ရဲ့နောက်တစ်ခုက one left hotel ဆိုရဲအဲ့ဒီ hotel မှာပျက်စီးဆုံးရှုံးတာပေါ့နော်ဒီအဓိကရည်ရွယ်ချက်ကတော့ညီလေးကခုနရှေ့မှာညီလေးပြောခဲ့သလိုပဲဒီပိတ်ဆို့ပြီးတော့မှဒီပြည်သူတွေကိုဟိုမြို့ပြင်ထွက်လို့မရအောင်ပိတ်ဆို့ပြီးတော့မှသူကတမင်တက်တက်ရည်ရွယ်ချက်ရှိရှိနဲ့ကိုတို့ဒီမြို့လေကောင်လေးကိုပေါင်900ဘုံးနေနဲ့ဟိုကျဲပြီးတိုက်ခိုက်နေတာပေါ့နော်အဲ့ဒီအတွက်ကြောင့်ကိုတို့ပြည်သူတွေအနေနဲ့လည်းဟိုရန်တတိထားဖို့လိုတယ်ပေါ့နော်အခုဆိုရင်နောက်ပိုင်းဆိုရင်ကိုတို့ဒီအဲညအပိုင်းဆိုရင်ခုနဘယ်လိုပြောရမလဲလာရှိုးမိုးကုတ်အဲနောင်ရှိုးပေါ့အဲ့လိုပြည်သူတွေကမစင်ကြားနိုင်ဘူးဟာခုနလည်းဟိုညဘက်ဆိုရင်မိတ်ဖဲနေပေါ့နော်ဒီကြောင်တက်ခိုက်မှုလုပ်မဲ့ဟာတွေကိုသူတို့မှစိုးရိမ်ကြောက်ကြပြီးတော့လာလာမေးတာတွေရှိတယ်ပေါ့နော်ပြည်သူတွေအနေနဲ့ဟိုအရန်ကိုစိုးရိမ်ထိတ်လန့်ပြီးတော့ပေါ့နော်အဲဒီလိုကိုတို့လန်းဆက်သွင်းပြီးမေးတာလည်းရှိတယ်အဲ့ဒါကိုမှမေးတာကမှကိုတို့က Telegram ၄ချောင်းသတင်းပိတ် Telegram တွေကနေပြီးပေါ့အဲဟိုပြန်မြတ်ပြီးတော့နေပြီးတော့အေးပေါ့တရားဦးကနေပြီးတော့ဘနစီတက်လာပြီးရှန်တယ်လေတက်ကတော့ Jet Fighter ဘနစီတက်လာပြီးပေါ့အဲ့အဲ့ဒါမျိုးတွေသတင်းလေးတွေမပေးတာပေါ့ဒါဘလောက်ပဲပေးပေးပေါ့နော်ဒါပေမဲ့သူကကြီးလေးကမြို့လေကောင်ကျဲပြီးဆိုကြတဲ့အမှပြည်သူတွေအနေနဲ့ကတော်တော်ဟိုကြောက်လန့်နေရတာအထီးကိုက်လည်းများတယ်ပေါ့နော်အဲဆိုဆရာရှေ့မှာပြောလို့ဆိုရင်ကျွန်တော်လည်းတည်င်းနေရတယ်ပေါ့နော်အဲတည်င်းနေရတော့ဆရာရှေ့ကပြောတဲ့ one lap hotel ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်လည်းဒါတည်င်းပြီးကြောင်းဖြစ်တာလို့ကျွန်တော်ကြားရတယ်ပေါ့နော်တည်င်းပြီးရနေရာအတိအကျနဲ့ပြီးတယ်အဲ TNL နဲ့ Manly PDF တွေရှိနိုင်နေဆိုပြီးတော့တည်င်းပြီးလိုက်တယ်အဲကြောင့်ဆက်ကဆက်တည်င်းရပြီးတော့လာကျဲတယ်လို့သိရတယ်ပေါ့နော်အဲဆိုတော့ကျွန်တော်လက်ရှိဒီဖြစ်နေတဲ့အနေအထားမှာကျွန်တော်သတိထားစီချင်တာတည်င်းပြီးတွေကိုကြောက်ပါတည်င်းပြီးတွေကလည်းအန္တရာယ်အများတယ်ပေါ့နော်သူတို့ကတည်င်းပြီးလိုက်တာကတခွန်ပဲဟုတ်ကဲ့ဟိုကလာပြီးတော့လေချောင်းကနေပြီးတော့တိုက်ခိုက်ပါလေဒါကြောက်ပါတယ်ပေါ့နော်နောက်တစ်ခုကတော့ဒါနှစ်ဖက်ပေါ့နော်စကားစအနေနဲ့လည်းတနိုင်ငံလုံးစစ်မျက်နှာဖွင့်ထားတဲ့အတွက်ဒါအခက်ခဲတွေရှိတယ်လို့တခြားတစ်ဖက်မှာလည်း तू ကလေချောင်းတိုက်ခိုက်မှုကိုရှားတယ်လို့အလွန်ကြုံတော့တုံးနေတဲ့အနေအထားလေးတွေ့ရတယ်ပေါ့နော်အဲနောက်ပြီးတော့နောက်ဆက်တွဲပေါ့နော်အဲကျွန်တော်လက်ရှိဒီအရှင်တွေကိုကြည့်ရတဲ့အစားမှာဗာတွေ့ရလဲဆိုတော့အရင်တုန်းကဟိုအရင်တုန်းကတိုက်ပွဲတွေမှာနဲ့မတူတာပေါ့နော်ကျွန်တော်ကိုယ်တိုင်လည်းလာချိုးမှာတနှစ်ကျော်လောက်နေခဲ့ဘူးလေနေခဲ့ဘူးကဘာတွေ့ရလဲဆိုတော့ဆရာအရင်တုန်းကဆိုလို့ရှိရင်သူကစစ်တိုက်မယ်ဆိုရင်ပထဝီအငိုက်လူအငိုက်ရာသီဥတုအငိုက်ဆိုပြီးတိုက်ကြတာဟုတ်တယ်ဟုတ်တယ်တိုက်ကြအဲ့လိုမဟုတ်တော့ဘူးအခုကကျတော့ဟိုပေါ်တင်ပေါ့နော်ငါတို့လာဟိုတကယ်လာတိုက်ပြီဆိုပြီးတော့နှစ်ဖက်တီးတွေ့ရင်ထိတွေ့တိုက်ပွဲပြီဖြစ်ကြတယ်ပေါ်တင်လာတိုက်တာဗျာစိန်ဟော်ပြီးတိုက်ကြတယ်အဲ့လိုပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးမှာစကားစကားဒီလိုမျိုးလူသားတွေကိုဒီပြည်သူတွေကိုပေါ့နော်တစားကန်အပြစ်ထားတယ်တခြားတစ်ဖက်မှာကျတော့ဘလို့ဖြစ်လဲဆိုတော့ဒီတော်လန်ကြီးရဲ့အင်အားစုတွေက view အရန်ကောင်းတယ် view အရန်ကောင်းတယ်ဆိုတော့ကျွန်တော်ချမ်းမြောက်ကတိုက်ပွဲကြီးကြည့်မယ်ဆိုဆရာချင်းချင်းလေးပေါ့တိုင်းစစ်တပ်နာကြုတ်ကြီးကိုထားခဲ့လိုက်တယ်ထားခဲ့ပြီးကြော်ပြီးတော့ရှမ်းမန်းစစ်စင်ကြီးဆိုပြီးတော့မန္တလေးတိုင်းထဲနဲ့နောင်ချိုစရှိတဲ့နောင်ချိုဒီကြောက်မဲအဲ့ဒီနေရာတွေကိုဟိုတိုက်ပွဲဆလိုက်တယ်ပေါ့နော်တိုက်ပွဲဆလိုက်တယ်ဒါအဖွင့်ပေါ့နော်အဖွင့်ကလည်းတကယ်လှခဲ့တယ်အဲ့တော့ပြောမယ်ဆိုတက်တုံညတကြော့ပြန်တက်တုံညနှစ်ခွန်စစ်စင်ကြီးမှာတကယ်ကိုအဖွင့်လာတဲ့မြို့သိမ်းတိုက်ပွဲလို့ပြောလို့ရတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တက်တွင်းကနေပြီးတော့ဒါလာရှိုးကသတင်းလေးတွေကိုကျွန်တော်အမြင်ဆောင်ကြည့်တယ်ဆောင်ကြည့်တဲ့အချိန်မှာတက်တွင်းကသတင်းပေးကဘာပြောလဲဆိုတော့
အဓိကသူတို့တိုက်ခိုက်နေရလက်ရှိပေါ့နော်ဇူလိုင်3ရက်နေ့ထိတိုက်ခိုက်နေတာကလက်နက်ကြီးတွေနဲ့ပစ်တာပဲရှိသေးတယ်လို့ပြောတယ်ပေါ့နော်လက်နက်ကြီးတွေနဲ့ပစ်တာပဲရှိသေးတယ်ဒါပေမဲ့လာရှိုးပတ်ချာလယ်မှာရှိတဲ့ကာကင်းစခန်းတချို့တော့ MND ရဲ့ဒီဟိုပေါ့မြောက်ပိုင်းမှာမိတ်တက်တည်ရဲ့လက်အောက်ကိုရောက်သွားရပေါ့နော်အဲ့လိုမျိုးသိရတယ်နောက်ထပ်ဆက်သိရတာကဒီစကစအကြီးပိုင်းတွေပေါ့နော်အကြီးပိုင်းတွေမီတာစုဝင်တွေကသူတို့ကတွားလာတာခက်ခဲတယ်ကုန်းလမ်းကလည်းပိတ်ဆို့နေတယ်ဒီလန့်တော့ကြလဲအဆင်မပြေဘူးအဲ့တော့လေချောင်းကနေပြီးတော့တဲ့သူတို့တက်မီတာစုဝင်အကြီးကြီးကပြောင်းရွှေ့ကုန်ပြီအကုန်လုံးဩပြောင်းရွှေ့ကုန်ပြီအထက်မှာဆိုလို့ရှိရင်သူတက်မီတာစုဝင်အကြီးပိုင်းမှာတော့ဥမာဒီဘူဟိုပေါ့ဒုတိယဘုံဘုံကြီးနဲ့အထက်လောက်ကမရှိတော့ဘူးသူတို့မီတာစုဝင်နေမရှိတော့ဘူးကိုကဲမဲ့လူပဲရှိတော့ထွက်ပြေးကုန်ပြီထွက်ပြေးကုန်ပြီအဲ့နောက်ဆုံးနေနဲ့သူတို့ဘသူတွေကြံခဲ့လဲဆိုတော့အောက်ရှေကရဲဘော်မီတာစုဝင်တွေကြံခဲ့လို့ပြောတယ်ဟုတ်တယ်အဲ့ဒါအဲ့သတင်းပေးတဲ့ရဲဘော်ကိုယ်တိုင်ပြောရအောင်နော်သူတို့ရဲ့မိသားစုဝင်တွေကြံခဲ့တယ်အကြီးပိုင်းမိသားစုဝင်တွေမရှိတော့ဘူးပေါ့နော်အဲလင်းအင်းနဲ့ပြောင်းရွှေ့သွားကြရလို့ပြောတယ်အဲဆိုတော့အဲ့ဒီလိုမျိုးလောက်တာကလည်းဒါအောက်ခြေရေပေါ်တွေပေါ့တစားကန်လောက်တာရှေ့ကဆရာပြောတဲ့ပြည်သူတွေတစားကန်လောက်တယ်လို့ပဲအဲ့လိုမျိုးလုံနေရပါတော့အဲ့နဲ့ပတ်သက်ပြီးတော့ဒါကျွန်တော်ကတော့အကောင်ဆုံးအကြံပြုချင်တာကရှေ့မှာလည်းတိုက်ပွဲတွေမှာစကားစနိုင်ခဲ့တဲ့တိုက်ပွဲတဝဲမှမရှိဘူးဟုတ်တယ်စကားစပြန်ပြီးတော့တိမ့်နိုင်တဲ့ရှမ်းမြောက်တိုက်ပွဲဆိုလို့ရှိရင်လည်းဆက်ချပါပါမရှိဘူးပေါ့နော်မရှိဘူးလို့ပြောလို့ရတယ်အဲ့တော့ထက်တိုင်လဲစကားစရှုံးပါပဲဟုတ်တယ်ရှုံးပါပဲသူတို့အကြီးပိုင်းမိသားစုတွေတောင်မှလင်းရဟရင်နေနဲ့ဒါထွက်ပြေးကုန်ပြီအဲ့တော့အောက်ခြေရရဲဘော်တွေမိသားစုဝင်တွေနေနဲ့အကောင်ဆုံးကတော့ဒါရှုံးထွက်ပါပေါ့နော်ရှုံးထွက်ပါရှုံးထွက်ပါဆိုတာလဲထွက်ပြေးထွက်ဟိုဥတီရမဲ့ထွက်ပြေးစီခြင်းတာပြောတာမဟုတ်ဘူးပေါ့နော်ဘာလို့လဲနှစ်ဖက်တက်တယ်အများကြီးဟုတ်တယ်ဟုတ်တယ်တစ်ဖက်မဟုတ်တစ်ဖက်ကမိပါပဲအဲ့တော့တုံလိုင်းရဲဘော်တွေနဲ့ပူးပေါင်းပါဒါအကောင်ဆုံးအကြံဉာဏ်ပေါ့နော်အခုလက်ရှိလဲလာချိုးကိုဝိုင်းဝန်းပိတ်ဆို့ထားပြီအဲဝိုင်းဝန်းပိတ်ဆို့ထားပြီပေါ့နော်စကားစကားလုံနိုင်တာဆိုလို့စကားစကားလုံနိုင်တာဘာမှမရှိတော့ဘူးသူတို့ဒါတက်တုံညာနှစ်ခွန်မတိုင်ခင်တည်းက9လတာသူတို့မပြင်ဆင်ခွင့်ရခဲ့တယ်ဒါစာချုပ်ချုပ်ပြီပေါ့နော်ဟိုင်ငယ်အပြည့်ရသဘောတူညီချက်စာချုပ်ချုပ်ပြီးကြတယ်ကသူတို့ကအဲ9လတာပြင်ဆင်ခွင့်ရခဲ့တယ်ပေါ့နော်9လတာမှာဒါ drone တွေပါပြီးပြင်ဆင်ခွင့်ရတယ်ဒါပေမဲ့အခုတကယ်တိုက်တော့ခဏအတွင်းမှာပဲသူတို့စကန်တချို့ဆုံးရှုံးရတာရှိရပေါ့နော်ထက်တိုင်နဲ့ထပ်ပြီးတော့ဆုံးရှုံးမှုများတယ်အဲ့တော့ကျွန်တော်ရှေ့ရပြောသလိုတော်လိုင်းရဲဘော်တွေနဲ့ပူးပေါင်းတာပဲဒါအကောင်ဆုံးนีลันဖြစ်လိမ့်မယ်เนาะဆရာမှန်တယ်ဒါကကိုတို့ဒီဒါကတော့ညီလေးကဟိုစစ်သားတွေကိုတော်လိုင်းရေးရဲဘော်တွေနဲ့ပူပေါင်းဖို့ပေါ့เนาะကိုကိုကလည်းခုနဟိုဒီပြည်သူတွေအနေနဲ့တော်လိုင်းရေးရဲဘော်တွေကိုအမြန်ဆုံးပူပေါင်းပြီးတော့ဟိုဒီတော်လိုင်းရေးရဲဘော်တွေကိုအမြန်ဆုံးကူညီပေးမယ်ဆိုရင်ပေါ့เนาะကူညီပေးတယ်ဆိုတာတော့ကိုတို့ပြည်တွင်းကပြည်သူတွေမကဘူးပေါ့เนาะကိုတို့တခြားနိုင်ငံတွေမှာရောက်နေတဲ့ပြည်သူတွေကလည်းအဖက်ဖက်ကနေပြီးတော့ဒီတော်လိုင်းရေးမှာပို့ပြီးတော့ရင်အားထက်အားဆိုင်ပြီးတော့ပို့ကူညီမယ်ဆိုရင်တော့ဒီဒေါ်လာကြီးကအမြန်ဆုံးဟိုအောင်မြင်မယ်လို့ကိုယ်အနေနဲ့ယူဆတယ်။တရှိရေယုံလိုက်ယုံနေပါတော့နော်။မှန်တယ်မှန်တယ်။ဟုတ်ကဲ့ဆရာဟုတ်ကျေးဇူးပါဆရာ။